အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ထရန်အန်တာတေးမန့်ကနေကြိုဆိုလိုက်ပါတယ်ကျမတို့ကိုတင်ဆက်ပေးမှာကတော့ဆရာလာဆိုးဝေးရေးသားတုံးသက်ထားတဲ့တရုတ်ဤမြန်မာအနာသိမ့်အဖွဲ့အပေါ်ထောက်ခံမှုအကန့်အသတ်နဲ့တာဖြစ်တဲ့ဆိုရဲဆောင်မလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ကျမခေါင်းဆလာနေမှာတရုတ်ဒီအနာသိမ့်ဘွေးအနေထားပိုးရေးအားပြော်လာနေခြင်းတွင်မြန်မာဘော်ဒီချက်တို့ရေးဩဇ
ကိုမိုင်လာမှာစာ၍မြန်မာဆရာနာသိန်းအဖွဲ့ဘက်မှယက်တီပေးနေမှုဖြင့်၎င်းတို့၏လိုရမျိုးကိုတာဝန်ခံမှုရှိရေးကြိုးပမ်းမှုများမှအကာအကွယ်ပေးလာနိုင်မှုများသည့်အကန့်အသတ်ရှိနေသည့်ဟုအရေးအယံများပြသလာခဲ့ပြီးဖြစ်ပါသည်ထို့သောအကန့်အသတ်မရှိတောက်ခံနေမည်ဆိုကအာဆီယံနိုင်ငံများနှင့်ဆက်စပ်ရေးထိခိုက်လာနိုင်ပြီးကုလသမဂ္ဂရင်းကုန်ဒိတ်ကကြာဆင်းလာမည်အရေးတော်တွေတက်ဆလာရေးလည်းဖြစ်ပ
Makan Pilayadiga, Eo Nebidia Miabo, and now Dima Bamu Mumia, Nyapiala and the Ego Babe Pari. Toadra, Bribakai, Doya Lanyango, Tainto Nama Pitomi Ule, the Pedro Yusala Gabari. Sedago, Dinsamishi Taukamu Bami Asa, Bijendi, Sedani Neja Didashi, Ea Jimodo Dina Lanaga, Taupego, Leshi Taukamu Bidi Adaidago, Boya Kaima, Biro Dajimpin, Sedabo, Oza, Nyonami, any Tago, Midian Dona Mapi Pari. သို့သောတရုတ်တို့ဂျန်စီသည်ဒီမိုကရေစီအင်အားစုများနှင့်အင်အားကြီးသောအေးအိုများအကြောင်းမဟာမိတ်ဖွဲ့စည်းရန်ကြိုးပမ်းနေမှုကိုချိန်ချောက်လာခဲ့ပါသည်။တရုတ်သည်မြောက်ပိုင်းရှိအေးအိုများအားအနောက်စုနှင့်ကင်းငင်းနေရန်တနွန်တိုက်တိုက်လှုပ်လာနေခြင်းကြောင့်ဖြစ်ပါသည်။အမေရိကန်ဘာမအက်ဒီလေထိုကဲ့သို့အားလုံးပါဝင်ပြီးတော်လိုင်းတပေါင်းစုကြီးအားကူညီပေးသွားရန်ထိတ်တန့်ဦးစားပေးအစ်စ်သတ်မှတ်ထားခဲ့ပါသ
မြန်မာပြည်တွင်ပြုလုပ်ပေးခဲ့ပါတယ်။2022ခုနှစ်အစောပိုင်းအထိဒီအစီအွေကိုမေးအောင်လည်းတူပူတွေလုပ်ပေးမယ်လို့ကတိပေးခဲ့ပြန်ပါတယ်။ထို့ပြင်လာအိုကမ္ဘောဒီးယားဗီယက်နမ်နဲ့ထိုင်းနိုင်ငံပါဝင်နေပြီးမြန်မာရဲ့ဖြစ်ရှိနိုင်အတွက်အန်ယူဂျီနဲ့ဆွေးနွေးရန်ဒီခြေလှမ်းပြနေပြီးဖြစ်သောအာဆီယံမှာမိမိတို့ဘဝရဲ့ညီညွတ်ရေးကိုထိခိုက်ပြပြသွားနိုင်သည်ဆိုကအပြင်းထန်ကန့်က
ဒီနေ့ကတော့ဒီမှာပဲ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 ဒီန
ကိုတောက်ခံပေးနေခဲ့ပါတယ်။ယင်းသည့်စစ်တပ်ကိုအားပြတ်သွားစေပြီးတရုတ်ဩဇာစစ်ဝင်ကိုချက်ပြရရောက်သည့်အပြင်စစ်ပွဲများကိုနေကြဘက်ရောက်မလာအောင်လုပ်ပေးရရောက်သည့်အတွက်လည်းပြင်းခါလဲသဘောကျနေခဲ့ပါတယ်။မြန်မာစစ်တပ်ကလည်း၎င်းတို့ရေချင်းကိုလူတီအောင်လှုပ်လာခဲ့ပြန်ပါတယ်။ ၂၀၂၄ခုနှစ်အောက်တိုဘာလရင်မြောက်ပိုင်းမှာမိတ်အပွဲအဓိကစစ်ကောင်များကိုကမူးရှူတို့နဲ့ပြောင်းလဲဖြစ်အောင်လုပ်နိုင်စွမ်းမရှိသည့်အပြင်အေးအိုများကတက်မြတ်ထိုးစစ်ပါဆင်နွှဲလာခဲ့၍၎င်းတို့၏နေကြာကိုချိန်ချောက်လာနေတော်လဲမြန်မာစစ်တပ်၏အားနည်းခြင်းများကိုတရုတ်ကကောင်းစွာသိနာလဲခွင့်ရသွားခဲ့ပါတယ်။မြန်မာ၏ဘသူစဖက်နေသလဲမြန်မာစစ်တပ်နှင့်တရုတ်ကြားတင်မာမျိုးများဆက်လက်ရှိနေစဉ်အတွ
ရခိုင်လိုပြီးတော့အာနာဖြင့်ပိတ်ဆို့ဖို့အခက်တွေလာနေရပြီဖြစ်ပါတယ်ထို့အတွက်သကလုံးများကိုပျော့ပျော့ပြောင်ပြောင်ဖြစ်အောင်ပြင်ဆင်ခိုင်းပြီးကြားနေပြီးခဲ့ပါတယ်နောက်ထပ်အရေးပါတဲ့ဖြစ်စဉ်ကြီးကအမေရိကန်၏ဘာမာအက်ထွတ်ပေါ်လာခြင်းပဲဖြစ်ပါတယ်စင်နာတင်ဘွဲ့လည်းတရုတ်ဘက်တပံပြန်ချင်းကလာရပြန်ပါတယ် တောင်တရုတ်ပင်လယ်နှင့်တိုင်ဝမ်အရေးတွင်နိုင်ငံရေးတရုတ်အားထောက်ခံမှုပေးလာခြင်းနှင့်နောက်အဆိုထောက်ခံနေသည့်ပြည်ထောင်များအားနိုင်ငံတကာမှအကြံပေးသဘောများဖြင့်ထင်မြင်လာအောင်အခြေအနေများဖန်တီးပေးခြင်းသတင်းများများထုတ်လွှင့်ပေးခြင်းများပြုလုပ်ပေးလာခဲ့ပါသည်စင်နာတင်ဘွဲ့သည်ရခိုင်ကလိုကောင်းမွန်မှနိုင်တော်ပဲအပိုးကျိုးလာခြင်းတွင်တရုတ်သည်၎င်းတို့၏ချင်းကမှုကိုပြန်လည်ချိန်ဆလာခဲ့ပါသည်မြန်မာ
Majima Lanedi, BDA and Eugene,
Mame Biru Tati E. Omia asked that E. Hanta Nemumiago talk and movie Tommy, so the Buago genon Tommy. Wapwegale, do a Buago, Lakayan, E. Omia Apiabi Lagabari. Tanasadon Fifari Larin, Bilocati, Wapwe Nanga, a Siwidrin, Sedanio, Energy Neva Society in Tommy Pippi, Energy Ale, second Yama Government Pile Lekanta, the U. Jenya Kevari. American Bama, Damialan and the Alala Garo. တပါကြောင်ရများကိုခြုံငုံတွန်တိုက်ရရင်တော့တရားလင်းလေးချက်ချုပ်ချက်တို့ဖြင့်ဥဒင်းစင်အစိုးရလက်ထက်ကယူထားတဲ့ကျွေးမီသုံးစစ်ရှစ်ဘီလီယံနဲ့စစ်ကောင်စီဘော်ယုံကြည်စွာပုံအော်ထားတဲ့စစ်သုံးစစ်ကျွေးမီတွေကိုဒေါ်လာရေးဆိုရတက်လာခဲ့ရင်ရောပေးရနိုင်ခြင်းရှိတယ်ဆိုတဲ့ထင်မြင်ချက်နဲ့မဟာလာကဲ့သို့ပဲမထူးဆက်ခင်းခြင်းဖြင့်စေအုပ်စုကိုတရုတ်ကထောက်ခံပေးနေခြင်းဖြစ်ပါတယ်မြန
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကိုဒီလိုပဲပြန်ပြီးတော့ကြည့်ကြပါဦးဒီနေ့ရဲ့ဗီဒီယိုမှာကျွန်တော်တို့ရဲ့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 ဒီနေ့ရဲ့ဗီဒီယိုမှာကျွန်တော်တ
subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါသည်ရှင်။